မ်းသာတဲ့အမွေခံလူငယ်တယောက်ဟာအဝေးပြည်လမ်းမပေါ်မှာတတိလေးသားနဲ့လမ်းပေါက်ခဲ့လို့ကျွန်တော်ဖခင်ကိုထိမှန်သွားခဲ့ပါတယ်။ဒါပေမဲ့သူဟာကြောက်ရွံ့ခြင်းမရှိတဲ့အပြင်သူရဲ့လိုက်လွှတ်မှုကိုကြည့်ရှုသူတန်းကြော်သွားတဲ့အတွက်ပျော်မျိုးရှင်ထူးနေခဲ့ပါတယ်။တကယ်တော့ကျွန်တော်ကဗရိတ်ပေါက်နေလို့လမ်းဖယ်ပေးပုံဟုတ်ပြီးခဲ့တာကိုသူကစိန်ခေါ်ရမှတ်ပြီးလမ်းလက်ကောင်မှာဗရိတ်အုပ်လိုက်တာပါ။ကျွန်တော်လည်းမရှောင်နိုင်ပဲသူကကိုတိုက်မိသွားပါတယ်။ဒါကိုအမွေခံလူငယ်ကဒေါသထွက်သွားပြီးသူ့လက်ထောက်ကိုဆေးရောင်ဆောင်ဖို့ဖောင်းနေလောက်ခိုင်းကကျွန်တော်ရဲ့ကာရှိကနေမှန်ကိုလမ်းပေါက်ခဲ့ပြန်ပါတယ်။ဒီလောက်ရက်ကိုလည်းသူကလိုက်လွှတ်နေတော့မှာပဲ။သူရေးစားကကျွန်တော်ကဗရိတ်ပြက်နေတာဖြစ်ကြောင်းပြောလိုက်ပေမဲ့သူကတော့သူ့ရဲ့ပျော်ရွှင်ပွဲကိုဖျက်ဆီးတယ်ဆိုပြီးသူမကိုပါရန်လုပ်ခဲ့ပါတယ်။ခဏအကြာမှာပဲသူကကျွန်တော်ဟာတမင်တက်တိုက်လိုက်တာဖြစ်ကြောင်းလိုက်မှလိန်ညာပြောဆိုရင်ကားပြက်တဲ့ဘောက်ကနေဓာတ်နဲ့ထပ်ပေါက်ပြန်ပါတယ်။အဲ့ဒီဓာတ်ဟာကျွန်တော်ကားမှန်ကိုဖောက်ထွက်ပြီးဖခင်ပြစ်စုတည်တနမမပြန်တန်းဝင်ရောက်သွားခဲ့ပါတယ်။အဲ့ဒါကိုမြင်လိုက်ရတဲ့မိခင်ဖြစ်သူကထိတ်လန့်လုံးနှလုံးရောက်ကထားပြီးစေပလင်းနဲ့ကျမ်းမြင့်ပေါ်ပြုတ်ကျသွားခဲ့ပါတယ်။ကျွန်တော်စိတ်ကူရှာပြီးပို့စူးစမ်းပေမဲ့ဖခင်ဖြစ်သူကဓာတ်စီးခဲ့ပါတယ်။ကျွန်တော်ဒေါသတွေဟာအချိန်အောင်နဲ့တောက်လောင်နေခဲ့ပါတယ်။နောက်ဆုံးမှာတော့ဖခင်ဖြစ်သူဟာဈေးကိုရရှိသွားပြီးမိခင်ရဲ့အခြေအနေကိုထိန်းချုပ်နိုင်ခဲ့ပါတယ်။အဲ့ဒီအချိန်မှာကျွန်တော်ကောင်းတဲ့အကြံတစ်ခုရလာပြီးအချိန်တက်ဖို့အတွက်ရှိကအမွေခံရဲ့ကားကိုမိတွေ့ကအချိန်လျှော့ခဲ့ပါတယ်။ဒါပေမဲ့အမွေခံကရုတ်တရက်အချိန်မြင့်လိုက်တဲ့အတွက်ကျွန်တော်ကားဟာလမ်းဘေးကကားရန်ကိုတိုက်မိပြီးအဝေးပြေးလမ်းအောက်ကိုလွတ်ဆင်ကျသွားခဲ့ပါတယ်။တတိပြန်ရလာချိန်မှာကျွန်တော်ဟာကားထဲမှာပိတ်မိနေပါပြီ။အမွေခံဟာကားအနားထိလိုက်လာပြီးလမ်းစည်းကမ်းနဲ့မလိုက်နာလို့ဖြစ်ရတာဆိုပြီးလောင်ပြောင်ရင်းလိုက်လွန့်ခဲ့ပါတယ်။ကျွန်တော်ဗရိတ်ပေါက်နေတာပါလို့ရှင်းပြပြီးမိဘတွေကိုကယ်ပေးဖို့တောင်းပန်ခဲ့ပေမဲ့သူကတော့မီးလောင်နေတဲ့ကားကိုကြည့်ပြီးပြောနေခဲ့ပါတယ်။ကံကောင်းစွာနဲ့ဖခင်ဖြစ်သူတတိရလာပြီးမိခင်ကိုအပြင်ဆွဲထုတ်နိုင်ခဲ့ပါတယ်။ကျွန်တော်ကိုကယ်ဖို့စူးစမ်းချိန်မှာမိကအရင်ပြင်းလာတဲ့အတွက်ဖခင်ဖြစ်သူကိုအပြင်ကိုတွန်းထုတ်လိုက်ပြီးနောက်ကားဟာပေါက်ကွဲသွားခဲ့ပါတယ်။ဒါကိုမြင်တဲ့အမွေခံကပိုပြီးစိတ်လှုပ်ရှားသွားကလမ်းဘေးကင်းလုံခြုံရေးအကြောင်းတွေလက်ထဲမှာဟန်ဆောင်ကောင်းနေခဲ့ပါတယ်။တကယ်တော့ကျွန်တော်ဟာနောက်ဆုံးစက္ကန့်မှာကားထဲကလွတ်မြောက်လာခဲ့တာပါ။ဒါပေမဲ့သူကကျွန်တော်တို့ကိုကိုယ်ဆောင်တစ်ခုစီခေါ်သွားပြီးသူတို့ဘာသာတရားစီရင်ဖို့ပြင်ဆင်တော့ပါတယ်။အဲ့ဒီအချိန်မှာပဲကျွန်တော်ရဲ့လက်အောက်ငယ်သားတွေဟာ live video ကနေတဆင့်ကျွန်တော်ရဲ့တည်နေရာကိုရှာဖွေတွေ့ရှိသွားပြီးအမွေခံကိုဝိုင်းရန်ပိတ်ဆို့လိုက်ပါတယ်။ကျွန်တော်ဟာထိတ်တန့်ပြီးလင်းညာတယောက်ဖြစ်မှန်းသူတို့မသိခဲ့ကြပါဘူး။ကျွန်တော်ဟာမိဘတွေကိုချမ်းချမ်းသာသာထားဖို့အတွက်အဆောက်အအုံတွေမပါပဲတိတ်တဆိတ်ပြောင်းရွှေ့ပေးနေရင်ခုလိုပရိပေါက်သွားခဲ့တာပါ။မိခင်ဖြစ်သူကိုဆေးရုံအမှန်ပို့ခံပြီးကျွန်တော်ကိုဒုက္ခပေးခဲ့တဲ့အမွေခံတွေကိုတော့ဥပဒေနဲ့အညီထိုက်တန်တဲ့ပြည်ထံရအောင်စီစဉ်လိုက်ပါတော့တယ်။သူတစ်ပါးရဲ့ဆင်းရဲဒုက္ခကိုဖျော်ဖြေရေးလုပ်ခဲ့တဲ့သူတွေဟာနောက်ဆုံးမှာအမှန်တရားရဲ့မိသားအောက်မှာပျက်စီးသွားရမှာပဲဖြစ်ပါတယ်